အလုံးမဲမင်္ဂလာပါခင်ဗျာဒီတင်းဆက်ပေးကျင်တဲ့ရုပ်ရှင်ကတရေဖြစ်တာတော့အငတ်ကြမ်းတဲ့တရေလူနိုင်ရဲ့ကိုသွင်းကောင်းတဲ့ထုပ်ပုကိုဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇလန်းဆတ်မတ်စော်လီကအဖွားအိမ်ရောက်တော့ရှောက်ပတ်ကြည့်တာအကြီးကြီးပဲတပုံမှုပြောတာပါတပုံထဲကအမျိုးသမီးက"သမားနဲ့တထရာတဲ့တူနေလို့အဖွားဖြစ်သူကိုမေးကြည့်တော့" သူတော်လေးမတ်စောကြီးဆိုတာတိလေရတယ်ဘွားဖြစ်သူပြောပြတာတွေနားထောင်ပြီးသူကလဲအဲ့ရဝင်လိုက်တဲ့အဲချင်းပရိစီယာချက်ကြီးတို့လင်မယားကညာကြီးမိုးချုတ်တထင်းကြီးဦးစိန်မိမလေးမင်္ဂလာလက်စွပ်လာပြီးရင်ကားပြက်တော့အိမ်ကြီးတစ်လုံးတွေ့တာနဲ့အခုညီဝင်းတောင်းတာအဝမှာသူတို့ကိုတားမိမယ်ဇိုးဝင်ချလာတာအထဲလဲရောက်ရောမဲမဲကြီးကသူ့မိမကိုဆွဲချသွားတာဘယ်ရောက်သွားမှမသိဘူးလိုက်ရှာရင် ကောင်းကြီးတစ်လုံးနဲ့မဲမဲကြီးတွေ့တော့ငနဲ့လဲမိမအသားထားလက်မိပြေးတာတန်းနေတာပဲမနဲ့ချမတ်စော်လေးတော့အိမ်ရှေ့လာပြီးတယဲဝင်ပူးနေလို့ဘိုးတော်လဲတားတီးတာသူမလဲဝဲဆတ်စုလိုက်ပြီးဘိုးတော်ကသူမ့ကိုဒီမျိုးကထွက်သွားဖို့နဲ့တယဲတွေကသူ့တို့ဒုက္ခလာပေးနေတာဆိုပြီးတယဲကထိတ်မရတော့အိမ်ခေါ်ချသွားတယ်။အဲ့ဒါနဲ့ညချတော့ဦးစိန်ကသူ့မျိုးမလေးကိုလက်ဖွဲဖို့ပစ္စည်းတွေជីနေတော့တကားပွင့်လာလို့ထဖရင်နောက်ကတယဲတိထုံလိုက်တာကောင်းကွဲသွားတယ် မတ်စော်လေးတို့ရောက်လာမှထူပြီးအကြောအကြောင်းမီတော့တရေဆိုတော့သူမလဲဘိုးတော်ပြောခဲ့တဲ့အတွေးဝင်သွားတယ်။အဲချိန်သူ့အမေစီကဖုံးလာပြီးလာချိုးဆိုလို့ဖတ်လိုက်ရင်အဲ့အိမ်ကြီးခြေရောက်တော့ဆဲဆောင်းနေရတယ်။အဲ့လိုပဲတားနေတဲ့ခြေကဝင်ချလာတာအဖွားကြီးတောက်နေတွေ့ပြီးတော့အခောင်းကြီးပြပြီးခြောက်နေတော့ဘိုးတော်ရောက်လာပြီးလက်ဝါးနဲ့အုပ်ချလိုက်မှပျောက်သွားတယ်။ဘိုးတော်လဲမတ်စော်လေးကိုသတိပေးထားတာနဲ့အိမ်ကြီးထိရောက်လာတော့သူပြီးပြနှုတ်လိုက်တယ်။ အလုံးနဲ့အိမ်ပြောင်းတော့အပွားဖြစ်သူကိုအိမ်ကြီးနဲ့ပတ်သက်တဲ့အကြောင်းမေ့ကြည့်တော့မှဒီလိုွက်ဆိုပြီးဓာတ်ပုံတွေကမဆော်ကြီးရဲ့ရင်းနာစရာအတိတ်စိုးကိုပြပြတယ်မဆော်ကြီးအဖေတထဲကြီးကမိသားစုချင်းပေးထားတဲ့ခရီးကြောင်တမိနဲ့လူနိုင်ကိုလှတ်ထပေးဖို့စီစဉ်ပြီးမယ်မဆော်ကြီးကကြောက်နေပြီးအဲ့ဒါနဲ့လူနိုင်အမေတောရွှေငါးကသူတို့စီဝါရေးကြာသွားလို့အထင်သေးလို့လားဆိုတော့တထဲကြီးကသူ့ခရီးအသွားတည်တဲ့အထိလိပ်ပြလုံးကျင်နေတဲ့ဆိုတာနဲ့မဆော်ကြီးလည်းကြောက်ကြောက်နဲ့လက်ခံလိုက်ရတယ် အလိုနဲ့လူနိုင်နဲ့လက်ထပ်လိုက်ပြီးလူနိုင်အကြိုက် లై ပွဲလေးပါထည့်ပေးလိုက်သေးတယ်အလိုနဲ့မကြပါဘူးမိမကားပေါင်ပြီးဖဲ့ရလိုက်တော့ကုံသွားတော့မူယူပြီးအိမ်ပြန်လာတော့ဒေါ်ရွှေကဟောက်ဟန့်ပြီးသူ့သားကိုတွဲခေါ်ခိုင်းတာအခန်းထဲရောက်တော့မိမကိုတန်းချတာတာယာလေးလဲအိုးဆိုပြီးလေရောမဆော်ကြီးလဲအတင်းယောင်းမိမယ်အတင်းဝုန်းခန့်လိုက်ရတယ်နောက်ရကြတော့မဆော်ကြီးညီမလေးလဲလက်ထပ်တော့မှာဆိုတော့သူမှလဲမိဘတွေလက်ဖွဲ့ထားတဲ့ယတနာလေးတွေပြန်လက်ဖွဲ့ဖို့လာယူတာစိန်ဆွဲချိုးက လူနိုင်လက်ဆာမိသွားပြီအဲ့ဒါနဲ့ရှိတာလေးပဲပေးလိုက်တော့လူနိုင်ကမြင်ပြီးသူ့ကိုမတိုက်မရအောင်လားဆိုပြီးပြဿနာဖြစ်ရကလူနိုင်နှိမ့်ဆက်တာခန်းလိုက်ရတယ်ဒေါ်ရွှေငါကလည်းအလိုတို့လိုပါသူမလဲဒီအိမ်အောင်ရေးကြည့်ကိုစိတ်ကုန်နေပြီမேသူမတို့မျိုးထဲမှာအိမ်အောင်ပြတ်ဆိုတဲ့အစင်လာမရှိတော့ရေးမပါတဲ့ logic ကြည်ကြောင့်ဒီအခါကိုမကွာရှင်းနိုင်ဘူးအလိုနဲ့မဆော်ကြီးသူ့ညမမင်္ဂလာဆောင်တော့နေတော့ဒေါ်ရွှေငါကတရားကိုလူနိုင်အတွက်နိုးတော့ပုတ်ခိုင်းတော့တောက်တောက်နဲ့လာပူရင်စက်ကြောဆွဲခိုင်းပြီးတစ်ခါနဲ့နိုးနဲ့ရောတော့ပြေးလိုက်တာ တရားလေခီတွေတက်ပြီးပွင့်ကုန်ရောသူမမဆော်ကြီးကိုပြောပြရင်လေလူနိုင်တတခါမှဆိုတော့မပြောရဲဒါပေမဲ့လေတောရွှေကလက်ဥမှုရယူပြီးအစိတ်ကျွေးပစ်လိုက်ပြီးအရာကိုသူတို့သားမိတွေပြောနေတာမဆော်ကြီးကကြပြီးလူနိုင်ကိုလည်းစောစောအဖွာကြီးကလဲဘဲလာညှက်တော့အဖွာကြီးကိုလည်းစောစောမဆော်ကြီးလည်းလဲဘဲညှက်ခါတော့သေးပြီး၃လောင်းပြန်တွေဖြစ်ကုန်ရောအလိုကနေမဆော်ကြီးကသူညမပိုက်သေးဝင်စားပြီးမဆော်လေးဖြစ်လာတာဒါပေမဲ့ဟိုသားမိညောက်ကဝိညာဉ်ဘွားနဲ့ သူကိုကြလဲစားချေဖို့ပြင်ဆင်ရာကိုပူပြီးအကောင်တွေကထွက်လာရင်တရေလူတိုင်းကမတ်စော်လေးကိုလာဖမ်းရောတရေဖြစ်တာတော့တနာကမတီးဘူးမတ်စော်လေးလည်းတတိယလာတော့ပြေတရေကလိုက်နေ now သ e, so ူ့အဖိုးတွေရောက်လာပြီမြေနိုင်ကမိတွေနဲ့ပြစ်ချွေတော့မရပြင်ဘူးနောက်ဆုံးဘိုးတော်ရောက်လာမှသူတို့ကိုပြန်ခိုင်းပြီးလူနိုင်ကိုလိုက်လူနိုင်ကလည်းစားဖို့ဝါဖို့ပဲဘိုးတော်လဲသူ့စားကောင်နေနောက်ကနေပြင်တခါဘိုးတော်ကိုလဲပင်းညစ်ထတာသေတော့မဲအဲကြမှာဘိုးတော်ဓာတ်နဲ့သွေးဖောက်ပြီးတလောက်နှာထတဲ့တည်းဖင်ထဲကိုဓာတ်နဲ့အချပောင်းများစွာထိုးထည့်လိုက်တာဆူးများနဲ့ပန်းလောက်မလာဘိမြွေနေလဲ 맹가တော့므이바데소비쭈이래쭈이데이래데이ဖြစ်ပြီးပြီးဆုံးသွားပြီ웍욘လိုက်กาဒီစကားကိုជីပြီးလူနိုင်ကနှစ်ခိုးအသားနဲ့နိုင်ပြီးမှတရေဘွားမှတတာစင်းတော့ပြန်သွင်းခံရရလို့တန်းစင်းသွားတယ်ဆိုတာပါပဲပေးချင်းတဲ့ message ကတော့နောက်တန်းမလုံးလို့ပေးခိုးများသွားတယ်ဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ